thế mà con này một cái mơ chứ thằng ấy mà con đấy bé luôn đây được không rồi cô tay ok cái thằng ba bố lấy tôn con này nó bà đây lấy mà con này là chú ba camera 照了，camera 照片。现在看到。阿甘没睇，不知道我来中国来哪吧嘞？我来中国，哎呀，不会啊，对，来中国了，我。这是不接了。嗯，来的。来的，我来的，最后一个来的。你啊，到时候那了这么高，好个古墓面展。到时候了，再来接一下，喏。哎，真好玩！哈哈，高嘛的，天马的里天，哎呀的，马腾喏 ，one two 吧。two one 吗 ？two one 吗？哇！你老大没要肉，要来我老宰你啊！乖乖，一比哦。One two 啊 ，one two 啊，对吧？你讲你的吃的，你要备料的来，吃的来，过年比方面都阿龙买。要多点喂。多点喂，本来真的吃的挺好吃的。吃了，我们三毛，好贵，不打鱼。我来记录高温，哪点？那你也都是我新米粮了记录。One two 吧，你啊来拿新米粮记录高了，都是新米粮。我有看到，我有看到，收了点票吧，反正。海波，谁呢？two all 出来了，那就 two all 啊。对嘛，这里的，哎呀，那真的 two all 吧。妈的，没了我。啊。啊，这个。好嘛嘞。来打的，你们的没吃饱呢。好吧，来，兄弟啊，朋友们，好的，姑娘，注意，兄弟啊，朋友们。啊。Two three 吧。Two three 吧。不过嘛，不是嘛，不会累，等我来拿吧，喏。Three two 吧 ，three two 啊，我来呀，我们 three two 啊呀。Three two two three 吧，别弄，你等我三百八。Three two 吧。OK， 明了吗 ？OK， 明了吗？可以。OK， 明了吗？不知道啊，这个。Three 吧。对。吧。年纪不正规，来准备吧。OK， 我要。我拿来准备吧，没了。Three two 吧。Oh,
โอเคโอ้ติ้งหน่อยสัญญาไล่ก่อนนะครับเนาะ3 ออฟขึ้นไปเนาะควอเตอร์ซับลงป่าวไว้เนาะ3ออฟอ่ะพี่ล่ะเอาไปช่วยด้วยจะมาไม่อยากจะเอาไปเนาะ3ออฟอ่ะสังเวยเพียงโฟตรีขึ้นไปเนาะกว่าที่เพราะว่าตะปุ๋วอ่ะเนาะพนันเนี่ยก็ก้องมาดิโฟตรีว่ะเงินน่ะไตก็อะเต็งยาว่ะเนาะออมเนี่ยตูรู้จาบောက်ตู่ชื่ออย่างรู้ยาว่ะเนาะเงินน่ะ3 4อ่ะกูเว้นใส่เล็กตรงก่อนเลยโอเคกูบอกชื่อเงินน่ะไตก็ยาว่ะเนาะก็มาได้เบย์โปรเกนตะลงมิไปเนาะพอออผิดไปแล้วอําตู่ล่ะจะนั่นดูโอ้ออว่าโอ้โอ้ป่ะเล่นเล่นกันอย่างเงี้ยโอเคป่ะกูนี่จนเล่นไลฟ์อ่ะโหมาโอ้มาดิจองตาตัดชิมมากว่าดิตรง10ไว้เนาะ5 4ป่ะเปียเนาะโอเคก้าวมาเลยเนาะอัดติโลไปซ่าแล้วดิโอเคป่ะกูยังจะ5 4ป่ะဖို့ဖြစ်သွားရင်တော့အော်လေးကတော့ချစ်တယ်တော့ဖိုက်၅ပြည့်ရှိကိုကန်လာတာစစ်ဖို့ဖြစ်သွားရင်တော့စစ်ဖို့ပါဖြားနေလို့အစီအစဉ်တင်ဆက်တာကြီးကျွန်တော်တိတ်ဆမချင်ညာနိုင်ပြည်တာခွက်လို့ပါဗျာနော်ဟုတ်ကဲ့ဒီဘက်လုံမရလို့ပါအတက်နိုင်ဆုံးဂျိုးသားပြီးတွင်ပြီးတာနော်ပေးလို့လည်းလိုက်ရှင်းနေတဲ့အကူကြီးပြပါမယ်เนาะအားလုံးပဲစစ်ဖို့ပါကျွန်တော်ဘူးအားပေးလေလို့ပါလူတီလူတီဆယ်လန်ဖို့ဖြစ်သွားရင်တော့ဘွားချစ်တို့လိတ်တော့အတင်းအမှတ်တက်သွားပါပြီဆယ်လန်ဖို့ပါကျေတော့လက်တော့လေအမတ်ထက်တက်ဝိုင်းတော့84ပါကိုထွေးပထမပွဲလက်တော့ကွာတက်တို့နိုင်လာတယ်နော်ကျင့်စက်ကြီးဖြစ်နေပါတယ်နော်တို့အားလုံးလည်းပြည့်ပြည့်ကြီးကိုကြောက်ရွံ့တော်တော်လေးအဲ့တော့ဒီအမတ်မဖြစ်ဘူးသူကြီးစီးပြီးတော့အဲ့တော့ဒီ84ပါတော့မှလေ94ပါနော်ကွာတက်ကလည်းဇွဲတွေထောင်လာတယ်နော်လောကအောင်လေးအကြိုက်လေးပဲနော်94ပါဗျာနော်94ပါ49ပါ49ပါဟုတ်ပါရဲ့ချစ်ကြတာကနော်ဒီစဉ်းစားလို့ဒီလိုဒီလိုဒီလိုတတိယပဲဖြစ်ကုန်ပြီမင်းမှလို့ဒီကနေရှိပါ94ပါကျွန်တော်ကဒီမှာကနော်ဟုတ်ကဲ့ trade ဒီဘွဲနဲ့နိုင်ပါပဲဟုတ်ကဲ့ပါဗျာ94ပါကျွန်တော်တို့ကနိုင်ဆုံးဆိုတဲ့ဒီဝါသနာရှင်တွေပွဲကောင်းလေးတစ်ပွဲကြည့်အောင်လွှင့်ပေးရပါနော်
လက်ဖိုးဖြစ်သွားရင်တော့ကောင်းပါတယ်အောင်လေးအောင်လေးတောင်သားလက်ဖိုးပါလက်ဖိုးပါပေးချင်တယ်ရာမင်းလေးရမအပေးချင်တယ်ဟိုးလက်ပါဟိုးပါရေဒီကောင်းပါရဲ့ကျွန်တော်ကိုယ်လူလူမျိုးကိုပြောတော့ဘယ်ကအရင်ကစနေကတည်းကကျွန်တော်ကောင်းပါတယ်ကျွန်တော်ကျွန်တော်တူသွားတယ်ဘေးဘရော့ကင်တလုံးမိပါရဲ့နော်ဖိုက်လက်ဖြစ်သွားပြီနော်ဟိုတိုင်းလွင်ကြီးချင်ညာပြီးပါရဲ့ဖိုက်လက်ပါဖိုက်လက်ပါလက်ဖိုက်ပါဘောင်းတောင်းသားกว่าဟုတ်ပါရဲ့ဒီဘက်ကနံပါတ်3လေးကမစိုးဘူးဟုတ်တယ်ဗျနံပါတ်3လေးကမစိုးဘူးနံပါတ်3လေးကတက်တစ္ဆာလေးပါကောင်းပါတယ်နော်ခုပြတာပြောတက်တစ္ဆာလေးနဲ့နံပါတ်3လေးတက်တစ္ဆာ5လက်ပါဗျဘူးလို့ဒီတော့ကောင်ကအောင်တကောင်မွေးထိုးတော့ပါပဲဘူးလို့ညီလေးတို့ဖြစ်ပါလေလက်ဖိုက်ပါဒီလေးကိုပြောပါလို့လက်ဖိုက်ပါဖေးလေးတွေ့ကြပါတယ်ဟုတ်ပါပြီဟိုကူမင်းကပေါ့ရနော်ဖိုက်လက်ပါဖိုက်လက်ပြပါပြီနော်ဟုတ်ပါလေလာရလာလိုင်းမော်နေနေလာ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 အဲ့ဒါတွေ့ရတယ်အဲ့ဒါငွေရှင်းပြီလေငွေချစ်တဲ့လေးမမမမကောင်းရဟုတ်ကွာဗျကိုဝေလေး30လေနော်ဟိုးလောကရာဖိုက်လက်ပါပထမစု30ပါလက်ဖိုက်ပါဟုတ်ပါရဲ့ကျေးဇူးပါဝေကျွန်တော်ညောင်ပြန်ဝင်ရှိပါတယ်ဗျာနော်ဟုတ်ကဲ့ဒီကိနေတဲ့ကူလေးမှာဇာသမားတို့လည်းလိုပိတ်လို့အဲ့ဒီလိုပြင်နေလိုက်တာပါဗျာနော်ဒီသိန်း3သိန်း2သိန်း3သိန်းပါဆက်လက်အားဇာတ်ဖြစ်ပါဗျာ5လက်ပါကျောင်းနံပါတ်3လေးကနားလည်ကောင်းတယ်စိတ်တက်ဖို့ဟုတ်ပါဗျာအမှန်10မှတ်ပါไฟจับนายเท่าอีปฐมปวยอ่ะเลขตรงก่อนนายได้กูอีโอ้เนเน่ว่ะโอเคกูซู้กูกูอีโหลูเว้ยนี่เราแลมีแต่มีคนน่ะเราอัตตน่ะเราผีไปเนาะเราแลอเส้นไม่รู้น่ะสึกาตัวเราเนี่ยเราพยานี่ดูကူလေးအကားလက်တွေကောင်းပါတယ်ဟုတ်ကဲ့လက်တွေဒီနေ့ပိုကောင်းနေပြီနော်ဟာဟုတ်ကဲ့ကျွန်တော်ရှာနေပါခင်ဗျာမမလေးကြီးရလားအလားပါဆရာလေးဘာမှပွဲဖိုက်နေပါလဲလို့ပြောလားအတိဥရကျွန်တော်ဟောကောင်းပါလေအောင်လေးကွာတိကရှီပြားနဲ့ထောင်ပါတော်တော်ကောင်းလုံးနဲ့ပဲနော်11 5ပါเน่นๆๆต้องๆเนาะเตะได้ปวยได้บายปาละบายไล่ได้ไอ้เนี่ยมาแล้วเนี่ยโอ้12 5ขึ้นไปเนาะอ๋องเลโตควาทิโตอำัดตัดไปเนาะ12 5บาอาทิโตสนมาเจมันเลยอ่ะงามมากเลยอ่ะเนาะมันจะเก็บได้อยู่โอเค12 5บาเนาะအောင်လေးကိုထုတ်ဦးဒီမှာကိုဖိုက်ထိုင်ပါဟုတ်ကဲ့ဦးတွန်းစော်ကြီးသူတို့နောက်ပွဲကြံခတ်ပါလိမ့်မယ်နော်ပွဲတွေ့ချုံနေတဲ့ခတ်ပါများလာဟုတ်ကဲ့ပါကိုကြီးကျေးဇူးပါပဲကောင်းလာပါဘူးသူတို့ဟုတ်ဖိုက်ဖြစ်သွားရင်နော်လေးသုံးအောင်အဲ
ဟုတ်ဆိုတော့အမှတ်ကိုတော့ရပါပြီနော်ဟုတ်ဖိုက်ပါဟုတ်ဖိုက်ပါဖိုက်ဟုတ်ပါဟယ်လိုသူတို့လားသူတို့ကောင်းပါလိမ့်မယ်နော်တက်တက်စားလူငယ်လေးပါဖိုက်ဟုတ်ပါဖိုက်ဟုတ်ပါဟုတ်ဖိုက်ပါဗျာနော်ဟုတ်ပါဘူးပြောက်ကလကကန်ဆိုးတာသူကလည်းနဲ့တော့တွေ့ရတယ်ဟုတ်ပါဗျာဒါတော့ပြန်ခွဲတော့ကြားတဲ့တင်တဲ့ခတ်ပါနော်အဲ့လိုလေပြောလို့မရဘူးဟုတ်ပါတယ်ကျွန်တော်တို့ဗန္ဒလေးမာကြီးကအမှန်ပါလေအဲတကယ်ကနှစ်ကြီးရဲ့လို့နော်ဝင်ကြတဲ့ချိန်မှာသူတို့ချင်းတိုင်ကားလိုပေါ့တက်လာwifi ဖြစ်သွားရင်တော့၄တုံးတော့တင်ရဒိန်ချမှတ်ကိုတော့ရောက်သွားပြန်ပြီလားနော် wifi ပါဟာ wifi မတ်ဒီရန်ကွာတော့ချစ်ကောင်းကိုရန်ကျော်ကြီးဟုတ်ကဲ့ဟို wifi ပါအာဦးဇမားကြီးရဲ့ဝင်တော့ကြာဦးဇမားကြီးရဲ့10 point ပါ ਲੈ စာပြတ်ကလုံးပေါက်ပါနော်10 point ပါ10 point ပါလက်ကူစွာလက်တော့30စားပြီဟုတ်ပါဘူးည9နာရီပါဗျာနော်ကျွန်တော်တို့ဒီပွဲကို9နာရီအော်စုပွဲပွဲည9နာရီတဲ့နော်ဒါရိုက်မပေးပါဘူးတဲ့ည9နာရီမှပေးမှာပါနော်စုပွဲပွဲကိုလည်းပွဲပေါ့9နာရီပါဘလုံးဘယ်ပြီးမှာချင်းကိုပြီးတော့ကပမာဘွက်ကင်းနေရလန်တောင်နဲ့ဆက်စင်မောပါဘူးရောစစ်ပွိုင်ပါစစ်ပွိုင်ပါအဲ့ကအေးသွားတယ်ဒါစီလေးကြိုက်တယ်ဟုတ်ကဲ့အရင်ကတောင်းလိုက်ပါတယ်ကြိုက်ပွိုင်စစ်ပါပွိုင်စစ်ပါဘောကျွန်တော်ရေးညာမြင်ပါပါမြင်ပါပါညာပါဗျာကျွန်တော်ဒီမိလေးဘူဝါရာမရသေးပါဘူးလို့ခရတာပါဘူးလို့တောင်းနေပါတယ်လို့မနေ့ကဥပြောင်းနဲ့ပွဲလောက်ကြည့်မကောင်းဟုတ်တယ်ဗျာပုံမိုးမစ်ချင်ဒါတော့ပြိုင်ပွဲဆိုလည်းဟုတ်ကောင်းချင်လည်းကောင်းသွားတာပဲเนาะမကောင်းတဲ့တော့လည်းမကောင်းသွားတာအပုံစံမျိုးပါ point 10ပါကလေးမခါကြအတင်းကြီးတဲ့အတင်းကြီးတွေ့ရင်တော့တိတ်ကြည့်မကောင်းတာရှိတယ်เนาะအဲ့လိုပုံစံမျိုးပါဒီဝဲပြင်းပါဝဲရှိတယ်လို့ပြောတာ။ဘယ်ရောက်ပြည့်ပြည့်ရရှိတာ။ဒီဆုံးပါ55မဲ6မဲနဲ့ဒိတ်သုံးကတည်းကတော့ဒုတိယပွဲလဲခက်မှန်အနိုင်ရရှိသွားပြီးတော့ပထမဆုကထိုက်ထိုက်တယ်နဲ့စွတ်ခူသွားကြောင်းပထမဆုကိုစွတ်ခွေးဝဲအစီအစဉ်တော့ညကမှာ